AkhayarTech view အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ first impression လုပ်ပေးမယ် Samsung ရဲ့ Galaxy A73 5G လေးကလက်ရှိ Samsung ထဲမှာဆိုလို့ရှိရင် S series ပြီးရင် A series ထဲမှာမှဈေးနှုန်းရအောင် space ရအောင်အမြင့်ဆုံးဖုန်းလို့ပြောလို့ရတယ်ဆိုတော့ဒီနှစ်ထဲမှာ Samsung A series ရဲ့အမြင့်ဆုံးဖုန်းကိုလိုချင်တယ်ဆိုလို့ရှိရင်ဒီဖုန်းကဘာတွေများပြန်ပြီးပေးနိုင်မလဲဆိုတော့ဒီဖုန်းဝယ်ဖို့စဉ်းစားနေတယ်ဆိုလို့ရှိရင်တော့ဒီ video လေးကိုတစ်ချက်လောက်စောင့်အောင်ကြည့်ပြီးတော့လုပ်လိုက်မယ်သူရဲ့ design ကတော့ဒီနှစ်ထဲမှာ Samsung ရဲ့ A series အကုန်လုံးရဲ့ design နဲ့အတူတူပဲသူရဲ့ signature ဖြစ်တဲ့ camera setup ပြီးရနောက်ပြီးတော့သူရဲ့ဒီအနောက်ဘက်က flat ဖြစ်နေတဲ့ body လေးရပေါ့နော်ဆိုတော့ color ကတော့ A series မှာဘယ်မှာမှမရှိသေးတဲ့ mint color လို့ခေါ်တဲ့ color အသစ်ကလေးကိုသုံးပေးထားတယ်ဆိုတော့ဒီ color လေးကပြောမှဆိုလို့ရှိရင် A53 တို့ A33 တို့ရဲ့ awesome blue ထက်စားလို့ရှိရင်ကြည့်ရတာသူရဲ့ဒီအနောက်ကြောဘက်ရဲ့ဘေးပေါင် frame လေးတွေကပို့ပြီးတော့ light ဖက်မှုရှိတယ်လို့မြင်တယ်ဆိုတော့ color လေးကွာွားတာလွင်ကျန်တာ A53 A33 တို့နဲ့ကြောဘက် design မှဘာမှသိမကွာဘူးဆိုတော့တပွဲမှာရှင်းပြီးချထားမယ်ဆိုလို့ရှိရင်တော့ဘယ်ဖုန်းကဘယ်ထားဆိုတော့ run သိမှာမဟုတ်ဘူးဆိုတော့ plastic ဖြစ်တဲ့အတွက်ဖုန်းကလက်ထဲမှာကိုင်းရတော့အရန်ပေါ်တယ်ဆိုတော့သူ့ရဲ့အလေးချိန်ကသူ့ထက် size နည်းနည်းပိုသေးတယ် A53 ထက်တောင်မှ2-3 gram လောက်ပို့ပြီးတော့ပေါ့နေရအောင်အဲ့ဒါတွေ့ရပါဘောနော်ဆိုတော့ plastic ဖြစ်တဲ့အတွက်လက်ထဲမှာကိုင်းရတအားကိုပေါ့တယ်စားရရတာဘာညာလက်ထဲမှာကိုင်းပြီးစားရရတာအရန်အောင်မှတော်လက်ရှိတယ်ပေါ့ပါရှိတယ်ဒါပေမဲ့ plastic ဖြစ်တဲ့အတွက်သူ့ရဲ့ jaw bag အဓိကဒီ jaw bag ကနည်းနည်းလေး hollow ဖြစ်တဲ့အတွက်ဆိုတော့ဒီပေါ်ကိုနည်းနည်းချွန်နာတို့ဘာတို့နဲ့ကြမြင်တော့ကွဲနိုင်တယ်ဆိုတော့ပို့ပြီးစိတ်ချရအောင်တော့ cover လေးတက်ပြီးတော့သုံးတာတော့ပို့ပြီးအဆင်ပြေလိမ့်မယ် display မှာတော့ 6.7 inch ရဲ့ Super AMOLED Plus display ကိုသုံးပေးထားတယ်ဆိုတော့သူရှိကA53 မှာကတော့ Super AMOLED display ပဲသုံးပေးထားတယ် Super AMOLED Plus ဆိုတော့ Galaxy S2 မှာစပြီးမိတ်ဆက်ခဲ့ပြီးတော့အခုချိန်ထိသုံးနေသေးတဲ့ Samsung ရဲ့AMOLED panel ပေါ့နော် Super AMOLED နဲ့ရှင်းလိုက်ရင်တော့သူကပို့ပြီးတော့ brightness ပိုကောင်းတယ် battery စာနည်းနည်းလေးပို့ပြီးတော့တက်တာတယ်ဒါလေးက fan fact ပါကျန်တာကတော့ Full HD Plus resolution နဲ့အရှိတ်ဘက်ကိုတော့ Gorilla Glass 5 နဲ့အုပ်ပေးထားပါတယ်ဆိုတော့ high refresh rate က 120Hz နဲ့ဖြစ်တဲ့အတွက်ဆိုတော့ game ဆော့တာပဲဖြစ်ကျွန်တော် social media ပဲပို့တာပဲဖြစ်အရင် smooth ဖြစ်တယ်ဆိုတော့ chipset ကတော့ကျွန်တော်လက်ရှိအခု Snapdragon 700 series ထဲမှာအမြင့်ဆုံးလို့ပြောလို့ရတယ်6 nanometer process နဲ့ Snapdragon 778 Plus ကိုသုံးပေးထားတယ်ဒီ formula တိုင်းပဲဆက်သွားမယ်ဆိုလို့ရှိရင်နောက်ထပ်ထွက်လာမယ့် A74 မှာနောက်ထပ်7 Gen ရဲ့နောက်ထပ် model အသစ်လို့ပြောလို့ရတယ် Snapdragon 7 Gen 1ကိုသုံးပေးလာနိုင်တယ်ဆိုတော့ RAM အနေနဲ့က 8GB ROM က 256GB RAM 8GB ပဲဆိုပေမဲ့ virtual RAM ပါဖြစ်တဲ့အတွက် 256GB ROM နဲ့ကနေပြီးတော့ယူပြီးတော့သုံးလို့ရသေးတယ်ဆိုတော့ ROM လည်းကွာ 256GB နဲ့မလောက်ဘူးဆိုလို့ရှိရင်ထပ်ပြီးတော့ expand လုပ်လို့ရအောင် SD card support ပေးပါသေးတယ်chipset ပိုင်းကတော့ပြောရမယ်ဆိုလို့ရှိရင် Samsung ရဲ့အကောင်းဆုံး mid range phone အတွက်အကောင်းဆုံး mid range chipset ကိုသုံးပေးထားတယ်လို့ပြောလို့ရအောင်ကင်မရာလည်းအဲ့လိုပဲ AC ချက်မှာအမြင့်ဆုံးမှန်းတန်းသိအောင်လို့108 megapixel ကင်မရာကိုသုံးပေးထားတယ် main lens ကကျန်တာတော့AC ရဲ့ formula အတိုင်းပဲပေါ့နော်12 megapixel ultra wide 5 megapixel depth နဲ့5 megapixel macro ပဲသုံးပေးထားတယ် A53 A33 တို့အတိုင်းပဲပေါ့နော်ဆိုတော့သူကဒီ108 megapixel ကကျွန်တော်ရိုက်ကြည့်ရသလောက်ကဒီ daylight တွေပိုင်းမှာsensor size ကလည်း 1.8 ဖြစ်တဲ့အတွက်ပို့ပြီးတော့မှအလင်းဝင်အားကောင်းတဲ့အတွက် daylight တွေမှာဒီကောင်းပြီးတော့ပုံတွေကလည်းတော်တော်လေးကိုအလင်းအားကောင်းတာတွေ့ရတယ်ဒါပေမဲ့ဒီ108 megapixel မုတ်ကို on ရိုက်တာတဲ့သူရဲ့ဒီ depth ပေါ်ပေါ့နော် pixel bin နဲ့32 megapixel နဲ့ရိုက်တာပို့ပြီးတော့မှ detail လေးတွေစွဲကြည့်ရခါမှာပိုကောင်းတာကိုတွေ့ရတယ် selfie camera လည်းမပြောင်းထားဘူး32 megapixel selfie camera ကိုပဲဆက်ပြီးတော့သုံးပေးထားတယ်ဆိုတော့ camera setup ကတော့ပြောရမယ်ဆိုလို့ရှိရင် mid range phone drone တော့ကတော့ impressive ဖြစ်တယ်လို့ပြောလို့ရပါတယ်ဆိုတော့သူရဲ့ဒီ Dolby Atmos speaker ရဲ့အသံကလည်းကျွန်တော်ရုပ်ရှင်တွေပါတယ် YouTube တွေပါတယ်ကြည့်ရခါမှာတော်တော်လေးကိုမှကျယ်တာတွေ့ရတယ်ဆိုတော့ media consuming မိုက်တော့ကတော့လုံလောက်တယ်လို့ပြောလို့ရတယ်သူရဲ့ audio ပိုင်းကဆိုတော့ battery ဘိုင်းမှာလည်းကျွန်တော်တို့ typically ပေါ့နော် mid range phone တွေမှာအခုအများဆုံးမြင်နေရတယ် 5000 mAh battery ကိုပဲသုံးပေးထားတယ်25 watt fast charger နဲ့ပါဒါပေမဲ့ဒီ25 watt ကတော့ဘူးထဲမှာမပါလာဘူးကိုယ့်ဘာသာကိုတက်ဝယ်ရမှာပါ5000 mAh battery ဖြစ်တဲ့အတွက်2ရက်လောက်ကတော့ AC ဖြတ်တန်းလို့ရတယ်ဒီနေ့ Galaxy A series line ကိုတော်တော်လေးအားရမိပါတယ်ပြောမှဆိုလို့ရှိရင်ပြီးခဲ့တဲ့နှစ်ကထပ်စားလို့ရှိရင် design ဘိုင်းမှာရောနောက်ပြီးတော့လိုအပ်တဲ့ hardware ဘိုင်းမှာရော upgrade တွေအများကြီးတွေ့လာရတယ်ဆိုတော့ဒီ A series ထဲမှာupper ထဲမှာပါတဲ့ A53 တို့ A73 တို့ဆိုလို့ရှိရင်လည်း design ဘိုင်းရရောပါလာ specs တွေရရောတော်တော်လေးအားရဖို့ကောင်းတယ် A73 တော့ကျွန်တော်ရဲ့ first impression ကိုပြောမှဆိုလို့ရှိရင်နည်းနည်းလေး pricey ဖြစ်တယ်ဆိုပေမဲ့သုံးလို့ကောင်းတဲ့ Samsung ရဲ့ mid range phone တစ်လုံးလို့တော့ကျွန်တော်ကတော့မြင်ပါတယ်ဆိုတော့အသေးစိတ်ကိုတော့ကျွန်တော် full review နဲ့တူပြန်လာခဲ့ပါမယ်အားလုံးပဲအဆုံးထိကြည့်ပြီးတော့ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ချုံလို့မဟုတ်ပါအားလုံးပဲ see ya